မကြသေးမီဟာကြဆင်းသွားခဲ့တဲ့တရုတ်စတော့ရှယ်ယာဈေးကွက်တွေကြောင့်မြန်မာနိုင်ငံတွင်းစီးပွားရေးအကျိုးသက်ရောက်မှုသာမကအင်ဂျင်မြေဈေးကွက်ကိုလည်းလာရောက်ထိခိုက်နေနေလို့ရန်ကုန်မြို့တော်စီးပင်းတရားရေးကော်မတီဝင်တဦးကပြောပါရယ်။ stock market ပြိုလဲသွားတဲ့ခါကျတော့ဒီကုမ္ပဏီကြီးတွေကလည်းသူတို့ထုတ်ပေးထားတဲ့ငွေကြေးတွေကမလဲပတ်နိုင်တော့ဘူးလေ။အဲ့ခါကျတော့သူတို့ရဲ့ငွေသူတို့ထုတ်ပေးထားတဲ့ငွေကြေးတွေကိုပြန်ပြီးတော့ collect လုပ်တာပေါ့နော်။ပြန်တောင်းနေပြန်တောင်းနေပြီလေဒီဘက်ကဒီမှာလည်းဒီတို့ကလာရင်းနှီးမြှုပ်နှံထားတဲ့အခါကျတော့ဒီငွေတွေသူတို့ချက်ချင်းပဲပြန်ဆက်နိုင်တယ်။အခုမှလည်းအတင်းအခက်ခဲဖြစ်နေတယ်ဒီဘက်မှလည်းဟုတ်လားချက်ချင်းလည်းရောင်းမရဘူးဆိုတဲ့အခါကျတော့သူတို့ရှော့ရောင်းပေါ့နော်အတိုင်းအတာတစ်ခုပြီးတော့ရှော့ရောင်းပါပေါ့လေရှော့ရောင်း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 နေတဲ့ဒါဈေးကွက်ကကြာတယ်လက်ရှိရန်ကုန်မြို့တော်စီပင်မှာအင်အားစောက်လုပ်ခွင့်ပါမစ်တွေတင်ထားပြီးချပေးတော့လာရောက်မထုတ်ယူကြတော့တာကြောင့်ပြန်လည်ဖြတ်သိမ်းရတဲ့အိမ်တွေရန်내ချီရှိနေတယ်လို့သူကဆက်ပြောပါတယ်ပါမစ်တွေချပေးတယ်ခွင့်လည်းခွင့်ပြုပြီးပြီအဲ့ဒါဦးလို့လဲစင်စစ်ပြီးတော့တေချာလောက်ပြီးတော့ခွင့်ပြုပြီးပြီဒါပေမဲ့သူတို့ငွေလာမသွင်းဘူးဆက်ပြီးတော့ဆောက်လည်းမဆောက်တော့ဘူးပေါ့နော်ဆိုရင်ဒါကဦးလို့ကဟိုဒီတိုင်းပြစ်ထားလို့မရဘူးငွေလာမသွင်းတော့ဘူးဆိုရင်ဒီလျှောက်ထားတဲ့ပါမစ်ကြီးကိုဦးလို့ဒါပယ်ဖြတ်မယ်တောင်းရှိတယ်လေလိမ့်လိမ့်က60လာပြီးတော့နော်သွင်းပြီးတော့ဒါကြီးပါမစ်ကြီးယူပြီးမဆောက်ဘူးဆိုရင်လည်းဒီငွေမြုပ်သွားမယ်လေအဲ့တော့ကန်ထွက်တယ်လာမသွင်းတော့ဘူးကိုအဲ့လိုဟာတွေအများကြီးပဲမြန်မာနိုင်ငံရဲ့အင်ချင်မြေလောကကိုယင်းနှိမ့်မြုပ်နှံမှုအများဆုံးဟာတရုတ်လူမျိုးတွေဖြစ်ပါတယ်2008 2009အမေရိကန်ငွေကြေးဈေးကွက်ပြတ်တုန်းကမြန်မာနိုင်ငံနဲ့အမေရိကန်ပတ်သက်မှုမရှိဘဲတောင်အင်ဂျင်မြေဈေးကွက်ကိုရက်ခတ်မှုတွေရှိခဲ့ပါတယ်။အခုတရုတ်စတော့ရှယ်ယာဈေးကွက်ကျဆင်းနေချိန်မှာတရုတ်နဲ့စီးပွားရေးအရာပတ်သက်မှုအများဆုံးဖြစ်တဲ့မြန်မာနိုင်ငံကိုအနည်းနဲ့အများရက်ခတ်မှုတွေရှိလာနိုင်တယ်လို့အင်ဂျင်မြေလုပ်ငန်းရှင်တချို့ကသုံးသပ်ပြောဆိုထားပါတယ်။ဒါ့အပြင်မြန်မာလူမျိုးတွေရဲ့ဓလေ့ထုံတဲ့အရာမိုးရင်းကာလဝါဝင်ရင်အပြောင်းအရွှေ့မလုပ်ကြတော့တာကြောင့်အင်ဂျင်မြေဈေးကွက်ဟာအကြမ်းဖက်ကိုပဲဦးတည်နေတာဖြစ်ပါတယ်။ကျမခိုင်ပန်းနူပါ